ရှင်ဒီရန်ကုန်မြန်မာပြုံးသတင်းဆောင်ကနေတင်ဆက်ပေးမှာကတော့ရခိုင်ပြည်နယ်ကိုပြန်လည်ထူထောင်ရေးလုပ်ငန်းတွေဆောင်ရွက်ရမှာမူလအခြေအနေတဲ့ပုံမကောင်းအောင်ဆောင်ရွက်တွားရပါမယ်လို့နာဆကောက်ဥက္ကဋ္ဌမှကြားတဲ့သတင်းဖြစ်ပါတယ်ရခိုင်ပြည်နယ်ကိုပြန်လည်ထူထောင်ရေးလုပ်ငန်းတွေဆောင်ရွက်ရမှာမူလအခြေအနေတဲ့ပုံမကောင်းအောင်ဆောင်ရွက်တွားရပါမယ်လို့မောခာဆိုက်ကလုံမုံတိုင်းတန်ခံခဲ့ရတဲ့ရခိုင်ပြည်နယ်တို့မေလ15ရက်မွန်လွယ်ပိုင်းက နာစကားဥက္ကဋ္ဌဗုจุမှုကြီးမင်းအောင်လိုင်းတွားရောက်ကြิຊုစည်စည်းစင်းမှာကြားခဲ့ခြင်းဖြစ်ကြအောင်သိရပါတယ်ဆက်လက်ပြီးနာစကားဥက္ကဋ္ဌကတဘာဝဘီရန်ရီဟာရှောင်းလဲရေမရဘဲဖြစ်လာတဲ့အချိန်တွင်ရင်ဆိုင်ရတဲ့ကြိုတင်ပြင်ဆင်မှုများဆောင်ရွက်ထားတာကထိခိုက်မှုအနည်းဆုံးဖြစ်ချော်လောင်းနိုင်မှာဖြစ်ကာမုံတိုင်းမုံဝင်ရောက်မီ၅ရက်ခန့်ကပင်မုံတိုင်းကြိုတင်သတိပေးချက်များထုတ်ပြန်ခဲ့ကြအောင် အများပြည်သူအများဆုံးအသုံးပြုတဲ့လမ်းများအားကူးစားပေးရှင်းလင်းရန်လိုကပြည်ထိုင်ဝင်ကြီးဌာနမှလူဝင်အားနေဆိုင်ရေးရာဝင်ကြီးဌာနနှင့်ဆောက်လုပ်ရေးဝင်ကြီးဌာနတို့မှစက်ရံရရာတို့ဖြင့်ပေါင်းဆက်ဆောင်ရွက်ရမှာဖြစ်ကြောင်းဆေးရုံများတန့်ရှင်းရေးနှင့်ဘိုးဘွားရိပ်သာများကိုခရိုင်မြို့နယ်အလိုက်ချက်ချင်းဤတပ်ဖွဲ့ဝင်များကျေးမိုင်ဝင်နေများကဦးစားပေးဆောင်ရွက်ရမှာဖြစ်ခါကုညီကယ်ဆယ်ရေးနှင့်ပြည်လဲတီစာရေးလုပ်ငန်းများအားအပိုင်းလက်ခွဲ၍ဆောင်ရွက်ရမှာဖြစ်ကြောင်းထည့်သွင်းပြောကြားပါသည် အဲဒ <earth> ီန <music> uh, so, ေ room, ာက်နာစကာဥက္ကဋ္ဌကရခိုင်ပြည်နယ်အတွင်းကူညီကယ်ဆယ်ရေးနှင့်ပြည်လဲထူထောင်ရေးလုပ်ငန်းများဆောင်ရွက်နိုင်ရန်ငွေကျပ်3,800တောင်းနှင့်ထောက်ပံ့ရေးပစ္စည်းများကိုပေးအပ်ရာပြည်နယ်ဝန်ကြီးချုပ်ကလက်ခံရယူကြောင်းသိရပါတယ်ရှင်ဆက်လက်တွေ့မြောင်းမဲ့တရေကတော့ပထဝီနိုင်ငံရေးအားသာချက်ကိုအပြေအဝအသုံးချနိုင်မယ်ဆိုပါကာတနိုင်ငံလုံးရေပြည်သူတွေအတွက်အပြန်အလှန်အကျိုးဖြစ်လို့ဆင်းမှာဖြစ်တယ်လို့နာစကာဥက္ကဋ္ဌပြောကြားတဲ့သတင်းမြန်မာနိုင်ငံဟာအိန္ဒိယနိုင်ငံကို ရှိတော်အားရှာဒေတာနဲ့ချိန်ဆက်ပေးထားတဲ့ကိုမျိုးတရားလေးဖြစ်တဲ့အတွက်အစိုးရပထဝီနိုင်ငံရေးအာသာချက်ကိုအပြည့်အဝအသုံးချနိုင်မဲဆိုပါကမိမိတို့နိုင်ငံလုံးရဲ့ပြည်သူများအတွက်အပြန်အလှန်အကျိုးဖြစ်ထွန်းစေမှာဖြစ်ကြောင်းနိုင်ငံတော်စီမအုပ်ဆိုရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဝေဂျုံမူကြီးမေရောက်လိုင်းကပြောကြားကြောင်သိရပါဗယ်မေလာဇယ်လေးရဲ့ညနေပိုင်းတွင်ရန်ကုန်တိုင်းနေသားကြီးရှိအမြုဒါကာဇယုံမှာမြန်မာအိန္ဒိယပြည်ပြဆိုင်ရာစီးပွားရေးလုပ်ငန်းရှင်များအစဉ်ကြုံနဲ့မြန်မာအိန္ဒိယချစ်ကြည်ရေးနဲ့ဖွေပြွတ်တက်ရေးအသင်းတို့မှကြီးမှုကျင်းပပါတယ် မြန်မာအိန္ဒိယနှစ်နိုင်ငံချစ်ကြည်ရေးနဲ့တနမန်ဆဆက်ခြင်း85နှစ်ပြည့်အထိမ်းအမှတ်အခမ်းအနားတို့တရောက်ချီမြင်းပြီးမင်ကိုပြ ೋಜ စားသင်ထွင်ပြကြာခဲ့ခြင်းဖြစ်ကြောင်းသိရပါရရှင်ဆက်လက်တည်ဆက်ပေမှာကတော့2023-2024ပညာသင်နှစ် கிரே ဒ်10သင်ယူသည့်ရန်ကုန်တိုင်းဒေသကြီးအဆင့်စစ်မွားသင်တန်းဖွင့်ပွဲကျင်းပရတဲ့တင်ပညာရေးဝန်ကြီးဌာနအခြေခံပညာဦးစီးဌာန 2023 2024ပြည်ညာသိနေ கிரே ဒွေတင်ရသေးရန်ကုန်တိုင်းဒေသကြီးအစင်းစစ်ပွားတင်တဲ့ဖွင့်ပွဲကိုမေလ15ရက်နေ့နောက်ပိုင်းကကမာရွေမြို့နယ်ရန်ကုန်တက္ကသိုလ်ဝင်းနှင်းပင်ခန်းမမှာကျင်းပရည်လို့သိရပါဗယ်ရှေးဥစာရန်ကုန်တိုင်းဒေသကြီးဆိုရာပွဲတိုင်းဒေသကြီးဥရီချိုးဥသေးအောင်ကအမှားစကားပြောကြရာ ပညာရေးဝင်ကြီးဌာနကနိုင်ငံတော်ရဲ့အနာဂတ်ပညာရေးတိုးတက်မြှမားရေးအတွက်အလေးထားဆောင်ရွက်လျက်ရှိသောအရေးပါတဲ့သင်ယူတီ KG+ တွေပြည်ဝစွာအကောင့်ထဲပို့ပြမြောက်တော့ပြ ਾਇ ုပ်တစ်ခုဖြစ်တဲ့ Grade 2သင်ယူတီဘ ਹੁ အဆင့်ဤပြသင်တန်းကိုနေပြည်တော်တွင်ပမောက္ခများတွဲဖက်ပမောက္ခများအားသင်တန်းပေးခဲ့ပြီးတက်မှတ် area များရှိအခြေခံပညာကျောင်းများနဲ့ကိုယ်ပိုင်ကျောင်းများဆရာဆရာမများကိုတက္ကသိုလ်ဆရာကြီးဆရာမကြီးများကဓာတ်ရိုက်ဆင်မွားတင်နေပြန်လည်ပို့ချတင်ကြားပေးခြင်းဖြစ်ပြီး ပြောင်းလဲထားတဲ့တယောညွန့်တန်းအစ်ထဟာခင်း내ပိုလျော်ညီပြီးနိုင်ငံတကာမှာအသုံးပြနေသောတယောညွန့်များဖြင့်ကန့်ညီအောင်ပြုပြင်ထားတာကြောင့်ပညာရေးဖြင့်ခေတ်မီဖွယ်မျိုးတူတက်သောနိုင်ငံတော်ကြီးတိဆောင်းအံ့ဟူသည့်ပညာရေးဆောင်မှုကိုအကောင့်အထယ်ပေါ်ဆောင်ရွက်နိုင်ရွတ်တွင်အခြေခံပညာเจ้าများမှသင်တန်းသားဆရာဆမ်များဟာ တင်နန်းတွင်ပူဇော်ပေးလိုက်တဲ့တင်နန်းနိပြများရဲ့စီနိပူဇော်မှုများကိုလိုက်နာမှတ်သားခြင်း။တင်နန်းသားချင်းချင်းဆွေနီးဖလေကြခြင်းဖြင့်မိမိတို့တက်ဆိုင်ရာအကြောင်းများမှအကြောင်းသားအကြောင်းသူများကိုအခြေအသွေးပြေဝသောပလ္လင်ငါးတန်နှီးပြေဆောင်သောလူတော်လူကောင်းများ၊နိုင်ငံသားကောင်းများဖြစ်လာစေရန်စနစ်တကျလေ့ကျင့်သင်ကြားပေးကြရန်တိုက်တွန်းမှကြောင်းပြောကြပါရစေ။အဲ့ဒီနောက်ရန်ကုန်တက္ကသိုလ်ပအောင်မခချုပ်ဒေါက်တာတင်မောင်ထွန်းနဲ့တိုင်နေသားကြီးပညာရေးမှဒုတိယညွှန်ကြားရေးမှူးဦးကျော်မိုးထွန်းတို့ကအမစာကားပြောကြားကြပါရစေ။ အစူပါတင်နန်းသူရှာကုန်ိုင်းဒေတာကြီးတွင်ရှိအခြေခံပညာเจ้าများနှင့်ကိုပိုင်းเจ้าများမှာဆရာဆရာမတင်နန်းသားတင်နန်းသူရန်ကုန်တက္ကသိုလ်တွင်1630ဦးအခြေပိုင်းတက္ကသိုလ်တွင်400လေးဦးဒဂုံတက္ကသိုလ်တွင်1045ဦးအနာပိုင်းတက္ကသိုလ်တွင်1423ဦးစုစုပေါင်း4482ဦးတယောက်ကြောင် ਨੇ တင်နန်းအားမေလ15ရက်နေ့မှ24ရက်နေ့ထိတင် जा ပူဇော်ပေးတော်မှာဖြစ်ကြောင်းသိရပါရဲ့ရှင်ဒီတဲ့ရင်းကိုတော့စန်းချုပ်ဦးကပေးပူခြားတာပါ နောက်ဆုံးတည်ပြမဲ့တင်ကတော့ရခိုင်ပြည်နယ်တစ်ခုလုံးအားတဘောအဗေရန်ရအကြောက်သောဒေသများအဖြစ်ကြီးညာရတဲ့တင်စက်ကလုံးမုံနိုင်မိုခထက်ခက်ခဲ့တဲ့ရခိုင်ပြည်နယ်တစ်ခုလုံးအားတဘောအဗေရန်ရအကြောက်သောဒေသများအဖြစ်နိုင်ငံတော်စီမအုပ်ချုပ်ရေးကောင်စီက2015ရဲ့တွင်ခြေချပါတယ်အလွန့်အလွန့်အားကောင်းသောစက်ကလုံးမုံနိုင်မိုခဖြစ်တဲ့ထက်ခက်မှုကြောင့်ပြည်စီစုံရှုံးမှုများဖြစ်ပေါ်ခဲ့သောရခိုင်ပြည်နယ်ရှိကြောက်ဖြူမြို့နယ်မံအောင်မြို့နယ်ရံပြဲမြို့နယ်အမ်းမြို့နယ်စစ်တွေမြို့နယ် ပောက်တော့မျိုးနဲ့ပုတ်ပါကျုံမျိုးနဲ့ရေသိတောင်မျိုးနဲ့ခွားမျိုးနဲ့တောင်ကုံမျိုးနဲ့တန်တွဲမျိုးနဲ့မောင်တော့မျိုးနဲ့ပူတိတောင်မျိုးနဲ့ကြောက်တော့မျိုးနဲ့မင်းပြာမျိုးနဲ့ညဦးမျိုးနဲ့မျိုးပုံမျိုးနဲ့တို့ကိုတဘအဗီအန်ရဲ့ဆရာစီမံခွဲခွဲမှုဥပဒေပုံမှန်စတိအရာတဘအဗီအန်ရဲ့ကြာရောက်တော့ဒေတာများအဖြစ်ကြီးညာလေးကြောင့်ထုတ်ပြန်ကြမှာဖော်ပြထားပါရရှင်